မောင်ထဲမှာတိတ်ဆိတ်စွာစိတ်ကိုဖွင့်ပြီးနားထောင်ကြည့်ပါလောကကြီးရဲ့လိုင်းသံတွေမင်းကိုခေါ်နေတယ်မသိသေးဘူးလားယုံကြည်လိုက်ရင်အရာအလုံးစိတ်ထဲမှာမျောလင်းချက်တစ်ခုတောက်ပါနေတဲ့ဒီနေ့မှာစကြဝဠာကမင်းကိုခေါ်တယ်အောင်မြင်မှုတွေလာပေးတယ်ငွေကြီးအောင်မြင်လမ်းဖွင့်ပေးတယ်ယုံကြည်ပြီးလက်ခံလိုက်ပါစကြဝဠာကမင်းနဲ့အတူအိမ်မက်တွေကိုတည်ဆောက်ပေးတယ်မင်းစိတ်ထဲကအင်အားနဲ့ဘဝတိတ်ကိုဖန်တီးလိုက်ပါအခက်ခဲတွေလာရင်တော့နောက်ပြန်မလဲမလို့လိုက်ပါနဲ့မင်းစိတ်ထဲကစွမ်းအားတွေအမှန်တကယ်ရှိနေတယ်မင်းရဲ့တန်ကိုလောကကြီးကြတယ်တောင်းဆိုသမျှကိုလက်ခံတဲ့တိတ်တိတ်လေးနဲ့ယုံကြည်ပါအရာအလုံးဖြစ်လာမယ်စကြဝဠာ